ဒီမှာမင်းအောင်နဲ့အော်တော့ရခါတော့မင်းတို့တက်လို့ပဲရမယ်အော်တော့ရက်ကြီးကြောင်ကြီးတက်လို့မင်းတို့ဘာလို့မတက်လို့မရပြအောင်အော်တော့မင်းတို့စက်ပနာအောင်ဘာလို့မတူမတောက်ဘူးအော်တော့မင်းတို့အော်တော့မင်းတို့စက်ပနာအောင်ဘာလို့မတူမတောက်ဘူးဒီမှာမင်းအောင်နဲ့အော်တော့